နိုဝင်ဘာ3ရက်ကမြောက်ကိုရီးယားဟာပေထိန်တုံးကြီးစမ်းသပ်မှုများပြုလုပ်ခဲ့ပြီး၎င်းတို့အနက်မောင်အောင်မြင်တဲ့တိုက်ချင်းပစ်ပယ်ထိန်တုံးကြီးစမ်းသပ်မှုလည်းပါဝင်ခဲ့ပုံရကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်မြောက်ကိုရီးယားပေါ်ချမှတ်ထားတဲ့တန်ခတ်ရေးရုံမှုများကိုတင်းကျပ်သွားရန်အမေရိကန်ကကမ္ဘာနိုင်ငံအသီးသီးကိုတိုက်တွန်းထားပါတယ်မြောက်ကိုရီးယားဤတုံးကြီးစမ်းသ
ဒီကနေ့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 
မြောက်ကိုရီးယား၏အကြီးမားဆုံးလက်နက်စမ်းသပ်မှုမှာအောင်မြင်ခဲ့ပုံမရကြောင်းတောင်ကိုရီးယားစစ်တပ်ကဆိုပါရယ်အမေရိကန်ကအဆိုပါစမ်းသပ်မှုနဲ့ပတ်သက်ပြီးမြောက်ကိုရီးယားကိုပြစ်တင်ရှုတ်ချခဲ့ပါရယ်မြောက်ကိုရီးယားရဲ့အဲ့ဒီလုပ်ရက်ဟာသူတို့အပေါ်မှာချမှတ်ထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုကမ္ဘာနိုင်ငံအားလုံးကအပြေအဝဖော်ဆောင်ဖို့လိုအပ်နေတယ်ဆိုတာကိုမိမောင်းထိုးပြနေပါတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရနက်ပရိုက်ကပြောကြားခဲ့ပါတယ်အမေရိကန်အစိုးရကလည်းတောင်ကိုရီးယားစစ်တပ်ကထုတ်ပြန်ခဲ့တဲ့အချက်အလက်များကိုအတည်ပြုခဲ့ပါတယ်ဒေသစံတော်ချိန်နက်9:40မိနစ်ခန့်ကမြောက်ကိုရီးယား၏ဆူနန်ဒေသမှတာဝဲပစ်ပတ်ထိန်ဒုံးကျည်စမ်းသပ်ပစ်လွတ်မှုကိုထောင်လန်းတွေ့ရှိခဲ့ကြောင်းတောင်ကိုရီးယားကပြောကြားခဲ့ပါတယ်တိုက်ချင်းပစ်ပတ်ထိန်ဒုံးကျည်စမ်းသပ်မှုဟာဒုတိယအဆင့်ခွဲထွက်မှုတွေမအောင်မြင်ဖြစ်ခဲ့ပုံရကြောင်းတောင်ကိုရီးယားပူးတွက်စီးဦးစီးချုပ်များအဖွဲ့ကဆိုပါတယ်တာဝဲပစ်ပဲ့ထိန်ဒုံးကျည်ဟာအကွာအဝေး960ကီလိုမီတာဝန်းကျင်အထိရောက်ရှိခဲ့ပြီး1920ကီလိုမီတာအမြင့်အထိပြန်တန်းကအမြင့်ဆုံးအမြင့်နှုန်းဟာအတန်ရဲ့အမြင့်နှုန်းထက်15ဆခန့်ရှိခဲ့ပါတယ်လို့တောင်ကိုရီးယားကပြောကြားခဲ့ပါတယ်။ဒါအပြင်ဒေသစံတော်ချိန်နက်8:39မိနစ်ဝန်းကျင်ကမြောက်ကိုရီးယား၏တောင်ပိုင်းပျုံကန်ပြည်နယ်ကစ်ချွန်မြို့မှပစ်လွတ်လိုက်တဲ့တာတိုပြပက်ထိန်ဒုံးကျည်ဟုယူဆရတဲ့ဒုံးကျည်နှစ်စင်းကိုလည်းထောင်လန်းတွေ့ရှိခဲ့ကြောင်းတောင်ကိုရီးယားကဆိုပါရယ်မြောက်ကိုရီးယား၏လက်တလုံးရန်စားမှုများကြောင့်အမေရိကန်နဲ့ပြုလုပ်နေတဲ့အကြီးစားပူးတွဲလေကြောင်းစီရေးလေ့ကျင့်မှုများကိုတိုးမြှင့်သွားမယ်လို့တောင်ကိုရီးယားလေတပ်ကထုတ်ပြန်ခဲ့ပါရယ်